တော်တို့အခုရောက်ရှိနေတဲ့နေရာလေးကတော့အကြောင်းပြုလို့လည်းပြမှာရှိနေပါတော့အလယ်ရက်အတွက်ကကိုကျော်ဆောင်ရဲ့တဘဝကတိုက်လို့လည်းကိုရောက်ရှိနေတာဖြစ်ပါလေရှင်မင်္ဂလာပါကိုကျော်သားရှင်ဟုတ်မင်္ဂလာပါရှင်တို့ကျွန်တော်ကပေါ့နော်ပြန်ချိုင်းနဲ့သူဆက်ဆက်ဦးစီးဌာနကလက်ထောင်ကြောင်ချိုင်းမတော်ကြည့်နေတယ်ဖြစ်ပါလေရှင်ဟုတ်ကဲ့ပါဒီလုံမဲကိုပေါ့နော်ဘယ်ချိန်ကလေးကစတင်နေပါလဲရှင်2020ခုနှစ်ကစတင်ပြီးလောက်ကင်ပါလားဩဟုတ်ကဲ့ရှင်ဒီလိုမျိုးဟိုစတင်လောက်တဲ့အခါမှာပေါ့နော်နေ့တွေကပေါ့နော်ဘယ်လိုနေရာနေများလာရောက်ကြပါလဲဟိုကျွန်တော်တို့ဟိုဒေတာကပင်လေကန်းကြားဒေတာဖြစ်တဲ့အတွက်ဒီငှက်တွေကကျွန်တော်တို့ကငကွာရှိပြီးသားပါဟုတ်ကဲ့ဒါကိုကျွန်တော်တို့ကပြဆောက်ဦးတွေနဲ့ပြန်ပြီးတော့ဟိုသူတို့ကိုခေါ်ယူတဲ့သဘောပါခင်ဗျဟုတ်ကဲ့ရှင်ရောက်လာတဲ့အခါတော့ငှက်တွေအကောင်ရဲ့ဘယ်လောက်လောက်ရှိပါလဲရှင်ငှက်တွေကဟိုစားရောက်တဲ့အချိန်တော့ဟိုအကောင်3-5ချက်လောက်ပဲရှိပါတယ်ဒီဟာကိုကျွန်တော်တို့ရောက်ပြီးခါမှပဲဟိုကျွန်တော်တို့စီကိုဟိုလာတဲ့အစ်တေတယောက်ကဒီလုပ်ငန်းကိုလုပ်ကင်အဆင်ပြေနိုင်လောက်တယ်ဒီဒေတာမှာဒီငှက်တွေရှိတယ်ကိုကျော်သားစိတ်ဝင်စားလာဆိုပြီးတော့မေ့ပါတယ်အဲ့ဒါနဲ့ကျွန်တော်ကအဲ့ဒါကိုဟိုလုတ်ဖြစ်သွားပါတယ်ခင်ဗျာသူကဒီဟာကိုသူ့ကိုဟိုတက်ကနီရှင်တယောက်ခေါ်ပေးပါတယ်ဟုတ်ကဲ့ရှင်အကိုတို့လည်းတပါတော့ဒီလိုဘလူးစစ်စတမ်နဲ့လုပ်ဆောင်နေပါလားရှင်ဒီလိုကိုကတော့ကျွန်တော်တို့ပြင်ကခေါ်တဲ့အတန်စနစ်တခုရှိပါတယ်အပြင်အတွင်းမှာဟိုအတန်စနစ်တခုရှိပါတယ်ဒီအတန်စနစ်တွေကိုတော့အတိုင်းမှနဲ့ပဲကျွန်တော်တို့တွားပါတယ်ဆက်တွေကဟိုမနေ့9နာရီနဲ့ည9နာရီကြားထဲမှာဆိုရင်အပြင်အတန်ကမကြီးပါတယ်သူပြီးရင်ကြာတဲ့ညဆိုလို့ရှိရင်အတွင်းအတန်ကဘလို့ဆိုတာလေးတွေရှိပါတယ်ကျွန်တော်တို့အဲ့ဒီဟာလေးတွေကိုတော့အတန်3-4မျိုးလောက်ရှိပါတယ်ပြင်ဆိုလို့ရှိရင်ငှက်တွေအပူရှင်မမြင်ရအောင်အတွက်အမ်မွိုက်ရှာဆက်တွေကျွန်တော်တို့ထည့်ပေးထားပါတယ်မွိုက်ရှာဆက်တွေကလေသူတို့လေးတိုင်မာတွေနဲ့ပါပဲသူတို့ညဆိုလို့ရှိရင်အဲ့ဒီကောင်တွေကရထားတယ်မနေ့အစိုးကြီးဆိုလို့ရှိရင်တော့လျှက်ဆေးကတော့အများအားဖြည့်ထားရပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ရှင်ဒီလိုလုပ်တဲ့ခါမှာအခက်အခဲတွေပါအများကြီးရှိတယ်ရှင်အခက်အခဲတော့တိုင်အထူးထူးခြားခြားတော့မရှိပါဘူးဒီလုပ်ငန်းတွေနဲ့မရင်းနှီးတဲ့အခါကျတော့ကျွန်တော်တို့အခုကလည်းဟို online စနစ်တွေနဲ့ခြာရပြူကလေ့လာရတာလွယ်တဲ့အခါဒီဟာလေးတွေပဲကျွန်တော်တို့ကလုပ်ပြီးတော့ဆက်လုပ်လုပ်ကင်နေပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော် technician ကတော့တစ်နှစ်တစ်ခါလောက်တော့သူလာပြီးတော့ကြီးကြပ်ပေးတာလုပ်ပေးပါတယ်ဟုတ်တချို့ဒီဟာမှာကြံခဲ့တာကသူငှက်တွေအတွက်ဟိုမှုဆေးတွေပါတယ်ဖြန့်တဲ့လုပ်ငန်းတွေလည်းကျွန်တော်တို့လုပ်ပေးပါတယ်ခင်ဗျဟုတ်ကဲ့ရှင်ဒီသဘောငှက်တိုက်လုပ်ငန်းပေါ့ပေါ့ပါပေါ့နော်ဒီနိုင်ငံတော်ကဘယ်လိုများပတ်ဖို့ပေးနေပါလဲရှင်အခုလက်ရှိတော့ဟိုလွတ်လွတ်စေတော့မရှိသေးပါဘူးခင်ဗျာကျွန်တော်တို့နိုင်ငံတော်ကပန်းပိုးပေးဖို့အတွက်လည်းကျွန်တော်တို့စူးစမ်းထားပါတယ်အစိုးရနိုင်ငံအစိုးရရခိုင်ပြည်နယ်အစိုးရအဖွဲ့နယ်လေးတို့တွားရောက်ပြီးတော့ချင်းကြားထားတာလည်းတို့ရှိပါတယ်ဟုတ်ကဲ့ကျွန်တော်ဒီဟာကဟိုတဘာဝတန်ရာဇာတ်ဖြစ်တဲ့အတွက်လည်းကျွန်တော်တို့ဒီဟာကိုလောက်ကန်ချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဒီလုံငန်းကိုဘယ်စိဝဲတိထုတ်ပါဖို့ဟုတ်အခုကတော့ကျွန်တော်တို့ကနှစ်သိအကျန်းထုတ်တဲ့လုပ်ငန်းပဲလုပ်ပါသေးတယ်နှစ်သိအကျန်းတွေကိုအလေးချိန်နဲ့ကြာတန်းနဲ့ပဲဘူးလေးတွေတုပ်ပြီးရောင်းတဲ့အဆင့်ပါပဲဒါမှမဟုတ်ကျွန်တော်တို့ဒီဟာကိုဆိုရကပန့်ပုတ်ကူညီမှုတွေရလာလို့ရှိရင်တော့ကျွန်တော်ပလင်းတွေထုတ်ပြီးလင်းရှင်တနိုင်ငံလုံးကိုဖြန့်ဖို့လောက်ထိတော့စဉ်းစားထားပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ဘာတွေကဖြစ်ဆက်ပြောလို့ရှိရင်သိပါလားရှင်အာဒီဟာကဟိုရခိုင်ပြည်နယ်အစိုးရအဖွဲ့ဝင်လာတဲ့အခါလည်းပြောခဲ့ပါတယ်။သူတို့ရိုင်းပြောတာဒီငှက်သိက်ကကျွန်တော်တို့ရခိုင်ပြည်နယ်မှာဘဝတရားစာရဖြစ်တဲ့အတွက်ဟိုတနင်္သာရီတိုင်းမှာဆိုလို့ရှိရင်တို့တို့ကိုလုံငန်းရှင်တွေအဆင်ပြေကြပါတယ်။ဒါကိုလည်းကျွန်တော်တို့ရခိုင်ပြည်နယ်မှာလည်းဒီလုံငန်းတွေကိုလှုပ်လာလို့ရှိရင်ဟိုလုံငန်းရှင်တွေအနေနဲ့အဝင်ငွေတွေတိုးဖို့အတွက်ဟိုသူတို့လည်းအပိတ်တယ်လို့တို့ပြောကန်ကြားပြီးပါတယ်ခင်ဗျာကျွန်တော်သူတို့လည်းအပိတ်ကြပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲဒီလုံငန်းကိုကျွန်တော်ဆက်ပြီးတော့လုပ်ကန်ရှင်ပါတယ်ကျွန်တော်ဒီအားကိုလေအခုလက်ရှိလုံနေတဲ့အားကိုအောက်အထပ်တွေကိုလေဖတ်ပို့ချေဖို့ရှိပါတယ်ခင်ဗျဟုတ်ပါပါဟုတ်ပါကျွန်တော်တို့ရဲ့ဒီလိုလာရောက်မြင်မြတ်မှုပေါ့ပေါ့နော်ဆက်ရှိတဲ့ရှင်ဆွေးနွေးပြည့်တဲ့တော့ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးပါပဲခင်ဗျနည်းနည်းရာထူးနဲ့ဌာနကိုလေးဆက်ပေးပါရှင်ဟုတ်ကဲ့ရှင်ကျွန်မကတော့ကြောက်ပြုခရိုင်စက်မှုကြီးကြိုင်းနဲ့စစ်ဆေးဦးစီးဌာနကလက်ထောက်ညွှန်ကြားမှုဒေါ်ညိုမြင့်ဖြစ်ပါတယ်ရှင်ဟုတ်ကဲ့ရှင်ဒီပေါ်တော့ကြောက်ပြုညွှန်တဲ့အတွင်းမှာပေါ့နော်ဒီ MSME လုပ်ငန်းတွေဘယ်နှခုလောက်ရှိပါသလဲရှင်ဟုတ်ကဲ့ရှင်ကျမတို့ကြောက်ပြုခရိုင်အတွင်းမှာဆိုလို့ရှင် MSME လုပ်ငန်းပေါင်း162ခုရှိပါတယ်ရှင်ဟုတ်ကဲ့ရှင်ဆက်မလို့ဌာနအနေနဲ့ပေါ့နော်ဘယ်လိုများပတ်မှုပြင်ပေးပါလဲရှင်ဟုတ်ကဲ့ရှင်ဒီကြော်စာဝင်းနှစ်တိုက်လုပ်ငန်းဆိုလို့ရှင်တော့ဒီ62ခုရှိရဲ162ခုရှိရဲအနက်မှာမှာနှစ်ခုအပါဝင်ဖြစ်ပါတယ်ကြော်စာဝင်းနှစ်တိုက်လုပ်ငန်းကိုကျမတို့ဘယ်လိုပံ့ပိုးပေးထားလဲဆိုတော့ရခိုင်ပြည်နယ်အစိုးရအဖွဲ့ရပေးတဲ့နိုင်ငံစီဝါမြင့်တင်ရန်မုံငွေအတွက်ချင်းငွေရရှိဖို့အတွက်တင်ပြဆောင်ရွက်ထားပါတယ်ရှင်ဟုတ်ကဲ့ပါရှင်။ကျမတို့လည်းပေါ့နော်ဌာနရတဲ့ငယ်ဘယ်လိုများဆောင်ရွက်နေပါလဲရှင်။ဟုတ်ကဲ့ရှင်။ကျမတို့ဌာနရဲ့ဆောင်ရွက်နေတဲ့လုပ်ငန်းတွေကတော့ဒီလုပ်ငန်းတွေကိုကွင်းစင်းပြီးတော့ SME လုပ်ငန်းတွေရဲ့လိုအပ်ချက်တွေကိုမေးမြန်းနေပြီးတော့တတ်နိုင်သမျှကူညီပံ့ပိုးနိုင်မှုတွေဆောင်ရွက်နေပါတယ်။ဒီကကြောက်ပြုခရိုင်အတွင်းမှာရှိတဲ့လုပ်ငန်းရှင်တွေကိုဒီနည်းပညာတွေဖလှယ်နိုင်မှုအတွက် knowledge sharing တွေလုပ်ပေးပါတယ်။နောက်ပြီးတော့ဒီလုပ်ငန်းရှင်တွေအတွက်သင်တန်းတွေတက်ဖို့ဆိုလို့ရှိရင် Zoom meeting တွေနဲ့တက်ရောက်နိုင်မှုအတွက်ချိတ်ဆက်ပေးပါတယ်။ဒီအခါအားလျော်ဆိုတာဒေတာရင်းမှာဖြစ်ဖြစ်မြန်မာနိုင်ငံဘယ်နေရာမှာဖြစ်ဖြစ်ကျင်းပနေတဲ့ SME ထုတ်ပုံပြပွဲတွေမှာလည်းဒီကြောက်ခုခရိုင်ကလုပ်ငန်းရှင်တွေ
ပါဝင်ပြီးတော့ပြသနိုင်ဖို့အတွက်ကိုချိတ်ဆက်ဆောင်ရွက်ပေးပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတော်ဗာရညာပြည့်စက်ပြောရှင်ပေးပါတယ်ရှင်ဟုတ်ကဲ့ရှင်ကျွန်မအနေနဲ့ကတော့ဒီကြောက်ပြုတ်ခရိုင်အတွင်းမှာရှိတဲ့ SME လုပ်ငန်းတွေဖွံ့ဖြိုးတိုးတက်ဖို့အတွက်တအားသိပြီဆောင်ရွက်လျက်ရှိပါတယ်လို့ဖြည့်စွက်ပြောကြားချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ပြန်ကြားရင်ပြည်သူဆက်ဆက်ရေးဦးစီးဌာနအနေနဲ့မြို့နယ်အတွင်းမှာရှိတဲ့ MSME လုပ်ငန်းများပုံပုံအောင်မြင်လာစေရေးအတွက်ပြည်သူများကြကြပြက်ပြက်သိရှိစေရေးလှဆင်အင်တာဗျူးကဏ္ဍတွေနဲ့ဆွေးနွေးပွဲများကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်ရှိရှုပေးကြပါအောင်ရှင်